နိုင်ငံသားရေးဝန်ကြီးဦးဝနမောင်လွေနဲ့အိန္ဒိယပြည်ပအေးရာဝန်ကြီးဌာနနိုင်ငံသားရေးအတွင်းဝင်မစ္စတာဗီနေမိုဟန်ကွာထရာဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တို့နိုဝင်ဘာ21ရက်ကနေပြည်တော်မှာတွေ့ဆုံခဲ့ပြီးကုန်သွယ်ရေးရင်းနှီးမြှုပ်နှံမှုအပါအဝင်ကဏ္ဍဆောင်ပူးပေါင်းဆောင်ရွက်မှုမြင့်တင်ရေးဆွေးနွေးခဲ့ကြောင်းသိရပါတယ်။အဲဒီလိုတွေ့ဆုံရတဲ့နိုင်ငံအခြားရှိရင်ဆွဲချစ်စီရင်းနှီးသောဆက်ဆံရေးကိုပုံမတွန်းမြင့်ရေးကုန်သွယ်ရေးရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံအခြားပူးပေါင်းဆောင်ရွက်လျက်ရှိတဲ့ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းများအပါအဝင်ကဏ္ဍဆောင်ပူးပေါင်းဆောင်ရွက်မှုမြင့်တင်ရေးတို့ကိုထပ်သွင်းဆွေးနွေးခဲ့ရလို့နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒါ့အပြင်ကုလသမဂ္ဂနဲ့ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့အပါအဝင်ဒေသဆိုင်ရာနိုင်ငံတကာမျက်နှာစာတို့တွင်ပုံမနီကတ်စွာပူးပေါင်းဆောင်ရွက်သွားရေးနှင့်နှစ်နိုင်ငံအကျိုးတူကိစ္စရပ်များအပေါ်ခင်မင်ရင်းနှီးစွာအမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြကြောင်းသိရပါတယ်။အိန္ဒိယနိုင်ငံပြည်ပရေးရာဝန်ကြီးဌာနနိုင်ငံသားရေးအတွင်းဝင်ဟာနာဆာကဥက္ကဋ္ဌနဲ့လည်းတွေ့ဆုံခဲ့ပြီးကောင်းသံမှုမြင့်တင်ရေးနဲ့ရင်းနှီးမြှုပ်နှံမှုများကိုတွေ့မြင်ဆောင်ရွက်ရေးဆိုင်ရာကိစ္စရပ်တွေ၊နယ်စပ်ဒေသဖွံ့ဖြိုးတိုးတက်ရေးအတွက်ပုံမှန်မြင့်တင်ဆောင်ရွက်မဲ့အခြေအနေများကောင်းသံမှုလုပ်ငန်းများတွင်နှစ်နိုင်ငံငွေကြေးများဖြစ်တဲ့ရူဘီနှင့်ကျပ်ငွေတို့ကိုတိုက်ရိုက်ပေးချေနိုင်ရန်ကြိုးပမ်းဆောင်ရွက်လျက်ရှိမှုအခြေအနေများကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။